ကျွန်တော်တို့နေထိုင်နေတဲ့ဆက်ကြော်ဘလော့ကြီးကတကယ်တော့ငြိမ်နေတာမဟုတ်ပဲတစ်စက္ကန့်နဲ့တစ်စက္ကန့်ဘေးကိုတဖြည်းဖြည်းကောက်ထွက်နေတဲ့ဆိုတာသိကြလားဒါပေမဲ့ပိဿာပညာရှင်တွေကြားမှာခေါင်းခန်းနေတဲ့ပြဿနာကြီးတစ်ခုရှိပါတယ်အဲ့ဒါကတော့ဆက်ကြော်ဘလော့ကြီးကဘယ်လောက်တော့မြဲမြဲပြက်ကနေလဲဆိုတာပါပဲဒါပေမဲ့အခု2026ခုနှစ်ရဲ့နောက်ဆက်တဲ့အေးတွေအရာဒီဗဟိနိကိုဖြေရှာဖို့နီလာတဲ့တစ်ခုပေါ်လာပါပြီအဲ့ဒါကတော့အာကာသထိုင်ကအတွင်းနဲ့ကြီးဘလက်ဟိုတွေအချင်းချင်းတိုက်မိရာကနေထွက်လာတဲ့ရှမ်းငယ်အလိုက်တွေကိုတုံးပြီးတိုက်ရတာပါအဲ့ဒီမှာဆဲဝတ်စားစရာအချင်းကဒီလိုင်းတွေဟာဆဲကြော်လာကြီးရဲ့ဟိုဝေးကြီးကနေလာတဲ့အနောက်ခတ်အသာလိုင်းလိုမျိုးရှိနေတာပါဗျကျွန်တော်တို့ကဒီအသာလိုင်းတွေကိုသေးချာချာနားထောင်မယ်ဆိုရင်ဆဲကြော်လာကြီးဘယ်လောက်တောင်မြဲမြဲတက်ကနေလဲဆိုတာကိုအတိအကျသိနိုင်တော့မှာပါဒါဆိုရင်ဆဲကြော်လာကြီးကဘယ်လိုစတင်ခဲ့တာလဲဘယ်အချိန်မှာဆုတ်တာသွားမလဲဆိုတဲ့မိကောကိုကျွန်တော်တို့ရဲ့အဖြစ်ပြတော့မှာပါ။ညာရှင်တွေကတော့နောက်ထပ်6နှစ်အတွင်းမှာဒီ line တွေကိုပို့ပြီးသေချာတိုက်တာနိုင်တော့ငါတို့ခန့်မှတ်ထားကြပါလေ။သင်ရောဆက်ကြော်လာကြီးရဲ့ပြည်ပမှာဘာတွေရှိနေမလဲလို့ထင်တယ်လေ။ကွန်မန့်လေးမှာပြောခဲ့ပါဦး။ဒီလိုစိတ်ဝင်စားစရာသိပ္ပံပူတူတာတွေအတွက်ကျွန်တော်ရဲ့ဗီဒီယိုလေးကို like and subscribe လေးလုပ်ပြီးဖို့မမေ့ပါနဲ့အောင်။အဲ့လိုပဲဗီဒီယိုလေးကိုစောင့်အောင်ကြည့်ပြီးလို့ကျေးဇူးတင်ပါတယ်။